ကျွန်တော်တို့2020ပြည့်နှစ်နိုမာလာ10ရက်နေ့မှာကျင်းပပြုလုပ်ခဲ့တဲ့ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကြီးဟာလွတ်လပ်တဲ့တန်ရှင်းတဲ့တရားမျှတတဲ့အဲ့ဒီလိုအခြေအနေမျိုးမှာပြည်သူအများစုရဲ့မဲဆန္ဒကိုရရှိခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့အောင်မြင်မှုကိုကျွန်တော်တို့ကဂုဏ်ယူဝန်းမြောက်ကြောင်းတောင်းလာပေးပို့တာပါအဲ့တော့ကျွန်တော်တို့ကအစဉ်တစိုက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့အတူရပ်တည်ခဲ့ပါတယ်ရှင်းနေတယ်ရှင်းနေအများစုပေါ့နော်အဲ့တော့အခုဒီကနေ့အောင်ပွဲကိုတန်းတန်းရှင်းရှင်းတရားမျှတစွာရရှိပြီးတဲ့နောက်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအစိုးရဖွဲ့စည်းရတော့မယ်အဲ့တော့အဲ့ဒီလိုဖွဲ့စည်းပြီးတော့နိုင်ငံကိုဒီမိုကရေစီရဲ့လူ့ခွင့်ရေးတွေအတွက်စွန်းစွန်းတမန်ဆက်လက်ပြီးတော့ကြိုးပမ်းဆောင်ရွက်ရမှာဖြစ်ပါတယ်အဲ့တော့ငြိမ်းချမ်းရေးဒီမိုကရေစီရဲ့လူ့ခွင့်ရေးဟလာလူ့ခွင့်ရေးရဲ့ဟိုတရားမျှတတဲ့တရားစီရင်ရေးအုပ်ချုပ်ရေးစီးပွားရေးလူမှုရေးပညာရေးအခမ်းကဏ္ဍတွေမှာပုံမကြီးမားတိုးတက်တဲ့တာဝန်ကြီးကို NLD ရယူရမှာပါအဲ့တော့ကျွန်တော်တို့ကလည်းပဲအဲ့ဒီလိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနိုင်ငံနဲ့လူမျိုးအတွက်ထမ်းဆောင်မဲ့တာဝန်ကြီးကိုကျွန်တော်တို့ဆက်လက်၍လက်တွဲပြီးတော့ပူးပေါင်းပါဝင်ဆောင်ရွက်မှာဖြစ်ပါတယ်အဲ့တော့ NLD ကအနိုင်ရရှိခြင်းအောင်မြင်ခြင်းသည်တန်ရှင်းလွတ်လပ်မြတ်တဲ့အောင်မြင်ခြင်းပါနော်စိုးစင်းမြဒီတရားမဲ့တဲ့အနေအထားတွေမရှိပါဘူးနော်ဒါကိုလည်းပဲ UEC ကပါတီစုံရွေးကောက်ပွဲကော်မရှင်ကအတိမတ်ပြုထားပြီးလည်းဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကအရင်တုန်းကလည်းပဲမြို့သားဒီမိုကရေစီအဖွဲ့ချုပ်နဲ့ကျွန်တော်တို့ပူးပေါင်းခဲ့ပါတယ်မြန်မာနိုင်ငံရှေ့နေများကွန်ရက်ကအစဉ်တစိုက်လက်တွဲပူးပေါင်းဆောင်ရွက်တာတွေရှိတော့အခုလည်းပဲဆက်လက်ပြီးတော့လိုအပ်တဲ့အခမ်းကဏ္ဍမှာပူးပေါင်းပါဝင်ပြီးတော့ကျွန်တော်တို့ဆောင်ရွက်မှာဖြစ်ပါတယ်ကောင်းတာကိုလည်းကောင်းတဲ့လျောက်မကောင်းတာကိုလည်းမကောင်းတဲ့လျောက်ဝေဖန်တဲ့အပိုင်းကိုဝေဖန်မှာပါဝေဖန်နေဆိုတာလည်းပဲဟိုဥပဒေနဲ့အညီရင်းချေးသိမ်မွေးစွာပါနော်တစ်ပတ်စောင်းတင်းငါစကားနွားရဝေဖန်တာမျိုးကိုလည်းကျွန်တော်တို့လက်မခံပါဘူးကျွန်တော်တို့ကတရားမျှတစွာဆောင်ရွက်သွားမှာဖြစ်ပါတယ်လို့ပဲကျွန်တော်တို့သုံးလုံးလွှာပေးပို့ခြင်းဖြစ်ပါတယ်ဓမ္မအကျေအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအစိုးရတာဝန်ကိုယူရတဲ့အခါမှာတာဝန်ကြီးကများပြားပြီးတော့လိုအပ်ချက်တွေရှိတာကိုတော့ကျွန်တော်တို့လည်းလက်ခံတယ်အဲ့တော့အခုဒုတိယသက်တမ်းအစိုးရဖွဲ့တဲ့အခါမှာတော့ဒီမိုကရေစီရေးနဲ့လူ့ခွင့်ရေးတွေအတွက်တရားရေးကဏ္ဍကပို့ပြီးတော့ဆောင်ရွက်နိုင်အောင်စီစဉ်ဆောင်ရွက်မယ်လို့ယုံကြည်ထားပါတယ်တရားရေးမှာလိုအပ်ချက်တွေအများကြီးရှိပါတယ်နော်ကျွန်တော်တို့လည်းမြင်နေပါတယ်ပြောပါတယ်အဲ့ဒီအရာတခုကျွန်တော်တင်ပြချင်တာကတော့ဒီတရားသူကြီးတွေရဲ့လစာအနေထားမှာလေကုန်စည်နှုန်းနဲ့အစဉ်ပြေအောင်ပြန်လည်ညှိနှိုင်းဖို့လိုအပ်မယ်လို့ယုံကြည်တယ်ကျွန်တော်တို့အရင်ခေတ်တွေတုန်းကတရားရုံးချုပ်တရားသူကြီးတယောက်က3500လောက်ရတယ်အဲ့ဒီအချိန်မှာရွှေဈေးက150လောက်ရှိတယ်အခုရတဲ့လစာတွေနဲ့ဆိုရင်အရန်ကွာခြားမှုတွေရှိပါတယ်အဲ့တော့အဲ့ဒီတုန်းကအခုလိုအဂရိဆိုတဲ့ဆွဆွဲချက်ဒီတရားရေးနယ်ပယ်မှာဆွဆွဲမှုနေပါတယ်အခုများပြားနေရတာလေအဲ့တော့တရားသူကြီးတွေရဲ့လစာပိုင်းကိုလည်းလုပ်ပေးရမယ်တရားရုံးတွေရဲ့အစင်တန်းတွေကိုလည်းမြင့်ပေးရမယ်နော်တချို့ရုံးလေးတွေဆိုရင်အလွန်ကျဉ်းမြောင်းတယ်လေကောင်းလေတန်းလည်းမရဘူးအခုလိုကိုဗစ်ကာလမှာဆိုရင်ပို့ပြီးတော့စိုးရင်ရပါတယ်အခုမနေ့ကရန်ကုန်တိုင်းတွင်းမှာကြီးတဲ့မြို့နယ်တစ်ခုကအမျိုးသမီးတရားသူကြီးတယောက်လေကိုဗစ်နဲ့ဆုံးပါသွားတယ်လို့ကြားရတယ်
မှန်တော့မသိသေးဘူးပေါ့နော်ကျွန်တော်တို့အများကြီးစိတ်မကောင်းဖြစ်ရတယ်အဲ့တော့တရားရေးကဏ္ဍကိုတိုးတက်အောင်တရားမျှတတဲ့တရားဥပဒေစိုးမိုးရေးကိုတိဆောက်နိုင်မှကျန်တာတွေဖြစ်တဲ့စီးပွားရေးလူမှုရေးပညာရေးအစရှိသည့်ဖြင့်လိုက်ပါတိုးတက်မှာပါမဟုတ်လို့ရှိရင်တော့အားနည်းနေမယ်အခက်ခဲတွေရှိနေမှာပဲလို့ကျွန်တော်ပြောချင်ပါတယ်ဟိုအခြေခံဥပဒေပြင်ဆင်ရေးရလေအလွန်ကိုအသက်သွေးကြောတမျှနိုင်ငံရေးမှာအရေးကြီးတဲ့ကိစ္စပါဒီတာဝန်ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပြီးခဲ့တဲ့သက်တမ်းမှာအတတ်နိုင်ဆုံးကြိုးပမ်းဆောင်ရွက်ပေးမယ်လို့အောင်မြင်မှုအားနည်းခဲ့တယ်ပဲဆိုရမှာပေါ့နော်အဲ့တော့ဒုတိယသက်တမ်းမှာတော့ပြန်ပြီးတော့ကြိုးစားပါလေဦးမယ်ဒုတိယသက်တမ်းမှာတော့အောင်မြင်မှုရမယ်လို့ယုံကြည်တယ်ဘာဖြစ်လို့ရုပ်ဝတ္ထုအခြေအနေတွေပြောင်းလဲမှုပေါ်မှာမူတည်ပြီးတော့အတွေးအခေါ်ယူဆတွေကလည်းပြောင်းလဲလာမှာ哦အဲ့တော့ငြိမ်းချမ်းရေးအမျိုးသားညီညွတ်ရေးတွေပုံမတိုးတက်လာတာနဲ့အမျှဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးရလဲအားကောင်းလာမှာပါနော်အဲ့လိုပဲတဖြည်းဖြည်းနဲ့တော့သွားရမှာ哦ကျွန်တော်တို့ကဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်ထမှန်ပြီးတော့တွေးမိကြရမယ်အနေအထားမျိုးမြို့သားဒီမိုကရေစီအဖွဲ့ချုပ်ကမလိုလားပါဘူးအစင်းပြေအောင်ပြည်သူအတွက်ကြိုးစားဆောင်ရွက်နေပါတယ်အတိုင်းတာတစ်ခုထိဒီဒုတိယသက်တမ်းမှာအောင်မြင်မယ်လို့ယုံကြည်ပါတယ်1988ဖုံးမော်အရေးတော်ပုံကစခဲ့တဲ့ဒီမိုကရေစီလူထုလှုပ်ရှားမှုတော်လှန်ရေးကြီးကနေပါဝင်လာခဲ့တဲ့ရှိနေရှိရတဲ့အမြောက်အများအမေးအမြန်းမရှိဘဲနဲ့ရှိနေလိုက်စင်းနေသိမ့်ခံရတာယာကြီးကနန်းရှိပါတယ်အဲ့ဒီပုံကိုယ်တွေကခုခံခြေပပိုင်ခွင့်မရခဲ့ဘူးကျွန်တော်လည်းပဲအနည်း20လောက်နင်းနာခဲ့ရပါတယ်နော်အခုတချို့ဆိုရင်ကွယ်လွန်သွားကြပါပြီဆရာကြီးတွေက NLD ရဲ့ဥပဒေအကြံပေးဖြစ်ခဲ့တဲ့ဆရာကြီးဦးထွန်းတင်တို့ဦးချမ်းအေးတို့ဟလာဦးတာဘန်းတို့စသည်ဒေါက်တာမောင်မောင်ကျော်တို့စသည်မြန်မာနိုင်ငံရဲ့အထင်ကရနိုင်ငံရေးနဲ့ဆက်နွယ်တဲ့ရှင်းနေကြီးတွေလိုက်စင်သိမ့်ခံရတယ်တချို့အခုထိလည်းပဲကလေးမျိုးကဦးအော်လွင်စိန်ပေကောဦးအေးမြင့်အရေးတော်ပုံကာလမှာမြို့ဥက္ကဋ္ဌလှုပ်လို့သေတံချမှတ်ခံရပြီးလိုက်စင်သိမ့်ခံထားတာခုထိပါရွှေဘဝဥမြင့်သားကတော့ကွယ်လွန်သွားပြီဖြစ်ပါတယ်အဲ့တော့အခုတရားလွတ်တော်ရှင်းနေများကောင်စီပေါ်လာပြီပေါ်လာတဲ့အခါမှာတရားလွတ်တော်များရှင်းနေများကောင်စီကဒီမတိုင်ငင်ကလိုက်စင်ရုပ်သိမ်းခံထားရတဲ့ရှင်းနေတွေနဲ့ပတ်သက်ပြီးတော့သင်ဘုံချေဒီနိယာမအတိုင်းပြန်ပြီးတော့ခွင့်ပြုတင်တယ်အဲ့ဒီမတိုင်ငင်မှာလဲဒီရှင်းနေရှေ့ရတွေဟာတရားလွတ်တော်ချုပ်မှာခုခံခြေပါရှောက်လဲတင်ပြခွင့်မရဘဲနဲ့လက်စင်သိမ့်ခံထားရတာရှိပါသေးတယ်အဲ့ဒီဟာတွေပြန်ရရှိရေးရတော့အခုရွေးကောက်ပွဲစနစ်နဲ့ပေါ်လာတဲ့တရားလွတ်တော်ရှင်းနေများကောင်စီဝင်ဆရာကြီးတွေရဲ့ပခုံးပေါ်မှာကြာရောက်တဲ့တမိုင်းတာဝန်တစ်ခုပဲဖြစ်ပါတယ်အဲ့တော့အဲ့ဒီပုံကိုယ်တွေကလှုပ်ပေးရမယ်နော်ဘာဖြစ်လို့လဲဆိုတော့ဒီရွေးကောက်တဲ့နီးနဲ့မတက်ခင်တော့တော်တော်များများဟာဥရိနဲ့မညီတာရောချွင်းချက်ရှိတာတွေရောစသည်ဖြင့်ရှင်းနေတယ်ဒုက္ခရောက်သွားတယ်နော်တကယ်အရေးယူရမယ်ရှင်းနေရအရေးယူမခံရတာမျိုးအရေးယူမခံရမယ်ရှင်းနေရအရေးယူခံရတာမျိုးစသည်ဖြင့်ဝေဖန်တန်နေပွက်လုံးညံထားတယ်အဲ့တော့အခုတရားလွတ်တော်ရှင်းနေများကောင်စီသစ်ကဒီကိစ္စတွေကိုတင်မုန်းချဖို့လုပ်ပေးဖို့လိုတယ်ဒါမှလည်းရွေးကောက်ပွဲ
maybe get she needed she needed Juba Moo. I think my view are young men who will be your man. You know, Bioji Nagaro, I go a muta democracy, a pojoga. Aumimuya Jeha Piduries Sandabia Piduries Sandaya Yashi Dare Aumimu. No Zagalo desase miro, Belo weapon popo, Pore ponia, Aumimu Mayane bien. Agu UECU. We ban Pioso Niradia, the Geranga. Puazibo Chiga Uri Baune Makainiba. Puazibo Chiga Uri Poma Liania. You easy a Sophia Chega, a Bibiane, a deep Elopia Vida. Auchi ma Yakwa Mune Loma Pite Piatanari. You see to Abiro Piolumia. Uri Joya, darling. Song Yama, Eri, you see the Kulongo a bit beyond Iradia. The Garabio, you see, so a government body bay. No, a soya body who. Ero, you see, we went Taika, Shocha, Taika, Low Niradia. Ubri Yash Chime swing. Yazadaji Poma, Teanasali Kaji, ya. Nizone Loro Jonoa Toda mi bari. Ero UEC Soja, a Bibian at DP Meloposi Chica Ubri. This out dema. Oma Lea Nima, Dilipiotade. Ero party Nineso in Lea Ngaya. Posibo Chica Ubrego, Papa Tangere Ulainame. Ero UEC party the Yayaka. Take a Tigayao, Pioso Mesoin. Party don't want Piacama. No, party Piacame. Pausa Nenge, party Mia Maboni, Ubre, New Rimale, Pomachoma di Dempia Tandare. Auchi, Yakwe, Sema, no, Nunela Sema, Luecho Mu, Ubre, you dinner to you are. General Arau, Magangwa Bau. A Soviet beauty, Bogu, Soviet body me. No, you got when it does I know, move in it, I want Soviet me. General Arau, Magangwabu, General Lulare. Pitine Gani Legi Chiniga Aku. Go me, go shoot out in it, Piponi Chini, Susie Biro. Era Muri now allowed than to do you got wedding ma. Mapia out. Pelu Lomlelu. Supau timey, Nina Swinui Jai. Time ye do a Joshima. The party there, the suit of Puere, a seal to good head to a mobu. I did look Malobene. You see, oh, Allah, Ubre ne animobe, Wiban Pioso Muria. Nangando a genio piece mu baunema winnie by. No, Jano, me Borabo. Jano near me the love Yora. You, Dianasaliga, you be. Aro, Pian Lila ba. No, Tama Piovane. Piorango mu, Zagazaga Piovamia, Zagarega. Zadimu, a good Diabia Kama. Canware do the Canwa Bibi. Nilandija, Sanidijaro. Pio Java, so Java, a Taudari, Ludichinia, Tin Java, Tasaya, Teayonima, Sameba. I know Mo Bene, Habedo Bebo, Beluro, Lome, Peru Agua Mamati, Sadi Pien, Pionira, Suashi Dani, so the Peru Agua Mamati, who saw the Ponza Muria, Mapiti Mubia. No, Piora Soda. Hang do Nanga or Gua. Diluwe Pioma Belu, Mabiovani, Kuletica Jadin, Nangatica Javari. No, General, I love Piobiazi. Jesuba.